မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တမလ10ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေတင်းမှာတော့ချင်းပြည်နယ်မတူပီမြို့အခြေဆိုင်စစ်ကောင်စီတပ်သား2ယောက်လက်နက်နဲ့အတူ CDF မတူပီတပ်ရင်းနှစ်ကိုဝင်ရောက်လာပါတယ်မြန်မာဘင်္ဂလားဒေ့ရှ်ရခိုင်နယ်စပ်ကုန်သွယ်ရေးစခန်းနှစ်ခုတည်းကစစ်တွေကုန်သွယ်ရေးစခန်းကနေပို့ကုန်5မျိုးကိုခွင့်ပြုတော့မှာဖြစ်ပါတယ်သတင်းလွှာတွေထဲမှာတော့မြန်မာနိုင်ငံမှာအမြင့်တွင်နေတဲ့ကျူရှင်စနစ်ကစစ်ကောင်စီလက်ထက်မှာပြန်လည်ကြီးဆိုးလာပြီးတောင်သူတောင်သားတွေကိုမဖြစ်မနေကျူရှင်ပို့ရတဲ့အခြေအနေအထိရောက်ရှိလာနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့စကိုင်းတိုင်းခန်းဒီမြို့မှာလက်ကင်ဖုန်းတွေညပိုင်းမှာတုံးလို့မရဖြစ်နေပြီးကုန်စည်နှုန်းတွေဘာကြောင့်တက်နေတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မနောကနေတင်ဆက်ပေးသွားမှာပါချင်းပြည်နယ်မတူပြည်မြို့အခြေဆိုင်စစ်ကောင်စီတပ်သား၂ယောက်လက်နက်နဲ့အတူ CDF မတူပြည်တပ်ရင်းနှစ်မှပြခဲ့တဲ့ပတ်ကပဲဝင်ရောက်လာခဲ့တယ်လို့ CDF မတူပြည်တပ်ရင်းနှစ်ကမနေ့ကထုတ်ပြန်ထားပါတယ်။သူတို့၂ယောက်ကတော့တပ်ချက်ကြီးဦးထွန်းစော်နဲ့သူတပ်ချက်ဦးဝယ်လွင်တို့ဖြစ်ကြပြီးတော့ MA1 တလက် MA3 တလက်လက်ပစ်ပုံးနှလုံးကြေပေါက်၈ခုနဲ့ကြေစံအတောက်530ကျော်ကိုယူဆောင်လာခဲ့တယ်လို့သိရပါတယ်။သူတို့နှစ်ယောက်ကိုတတ်မှတ်ထားတဲ့စုချင်းငွေ၊ချင်းမြင့်ငွေတွေပေးရပြီးတော့လူမြောက်နေမျိုးတွေကိုပို့ဆောင်ခဲ့တယ်လို့စစ်တပ်မတူပြည်တပ်ရင်းနှစ်ကဆိုပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံကုန်သွယ်ရေးမှာအားထားတဲ့ရခိုင်နယ်စပ်ကုန်သွယ်ရေးစခန်းနှစ်ခုတည်းကစစ်တွေကုန်သွယ်ရေးစခန်းကနေပဲပို့ကုန်5မျိုးကိုခွင့်ပြုတော့မယ်လို့ကုန်သွယ်ရေးဦးစီးဌာနကအတိအပေးထုတ်ပြန်ထားပါတယ်။တင်ပို့ခွင့်ရတဲ့ကုန်ပစ္စည်းအမေရိတဲမှာတော့လေယာစိုက်ပျိုးထွက်ကုန်တွေဖြစ်တဲ့ဆန်း၊သကွဲ၊ပေမျိုးစုံ၊နှမ်း၊မြေပဲမြေပဲဆန်နဲ့ကျက်တူနီတို့ပါဝင်ပါတယ်။ရေထွက်ကုန်ပစ္စည်းအမျိုးအစားအနေနဲ့တော့ရေကြိုရေငန်၅မျိုးစုံပါဝင်တယ်လို့ဆိုပါတယ်။အဲ့ဒီပို့ကုန်တွေကိုစစ်တွေနယ်စပ်ကုန်သွယ်ရေးစခန်း၊ရွှေမင်းကန်စိတ်ကန်းတစ်ခုတည်းကနေပဲဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုတင်ပို့ခွင့်ပြုသွားမယ်လို့ကုန်သွယ်ရေးဦးစီးဌာနကထုတ်ပြန်လာတဲ့အတွက်မောင်းတော့ကညင်ချောင်းစီးပွားရေးဇုံကနေတော့တင်ပို့ခွင့်ရတော့မှာမဟုတ်ပါဘူး။နှစ်နိုင်ငံကုန်သွယ်မှုလုပ်ငန်းကိုစနစ်တကျနဲ့ဖွံ့ဖြိုးတိုးတက်စေဖို့ရည်ရွယ်ပြီးတော့စက်တဘာလ၄ရက်နေ့ကလေးကအခုလိုမျိုးလှုပ်ဆောင်နေတာလို့ဆိုပါရယ်။ကီနီပြည်ဒီမိုဆိုပရဆူမြို့နယ်ပီတောင်ဆူလက်မကြီးဘက်ကိုစစ်ကြောင်းထူလာတဲ့စစ်ကောင်စီတပ်တွေကြောင့်ပရဆူမြို့အရှက်ဘက်ချမ်းကစစ်ကြောင်းစခန်းတစ်ခုအပါအဝင်ကျဲရွာ၃ရွာခန့်ဟာလုံခြုံရေးစိုးရိမ်ရတာကြောင့်ကျူတင်သိမ်းရှောင်နေကြရတယ်လို့သိရပါရယ်။စစ်ကြောင်းထူလာတဲ့လမ်းကြောင်းတွေဟာကျဲရွာတွေနဲ့နှီးလာတဲ့အတွက်ကလင်းငယ်တွေနဲ့တက်ကြီးရွယ်အိုတွေကိုစိုးရိမ်ပူပန်ပြီးတော့ကျူတင်ရှောင်ခန်းရတာဖြစ်တယ်လို့ကျဲရွာတာဝန်ရှိသူတယောက်ကပြောပါရယ်။စစ်ရှောင်းနေရင်ကနေထပ်ဆင်းရှုပြောင်းနေရတာဖြစ်တဲ့အတွက်ပစ္စည်းတွေကိုနှခါဆုံးရှုံးရတဲ့အပြင်ကုန်ကျစရိတ်တွေလည်းမတတ်နိုင်ဘူးလို့အသက်59နှစ်အရွယ်စစ်ရှောင်းအမျိုးသမီးတယောက်ကလည်းပြောပါရယ်မိုးရတီလန်ခီခက်ခဲပြီးတော့အမိုးကားတွေလည်းမလုံလောက်တဲ့အတွက်တောတောင်တွေမှာညအိညာနဲ့ထွက်ပြေးနေတဲ့အချိန်ချင်းကဲ့ဖြုတ်ခဲ့တဲ့အတွက်လည်းကျမရဲ့ဘိုင်းမှာပုံမှန်ခက်ခဲလာတယ်လို့ဆိုပါရယ်လက်ရှိမှာတော့စစ်ကောင်စီတပ်တွေနဲ့ဒေသခံကကိုယ်ရဲ့ပူပေါင်းတပ်ဖွဲ့တွေကြားနေ့စဉ်နေ့ပါထိတွေ့တိုက်ပွဲဖြစ်ပွားနေပြီးတော့နှစ်ဖက်အထိခက်အကြဆုံးတွေလည်းရှိနေပါတယ်KNU ကရေမျိုးသားအစည်းအရုံးမှုတော်ခရိုင်တပ်မဟာ9နယ်မြေမှာဝင်ရောက်တပ်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းတွေကိုစက်တင်ဘာလ9ရက်နေ့တနေ့တည်းမှာပဲကရေမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကတိုက်ခိုက်ရမှာစစ်ကောင်စီဘက်က6ရောက်သေးပြီး6ရောက်ဒဏ်ရာရရှိခဲ့တယ်လို့ KNU မှုတော်ခရိုင်သတင်းစင်ကဖော်ပြပါတယ်လူသောမျိုးနယ်ခေပူအုပ်စုပေါ်လီတဲဒေတာတူဖောထနေရာတက်စခန်းကိုစက်တင်ဘာလ9ရက်နေ့မနက်ပိုင်းမှာ KNL တပ်ဘက်ကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်4ယောက်သေဆုံးသွားခဲ့ပါတယ်တက်ဆက်တဲ့ဝါဘောထစခန်းတိုက်ပွဲမှာစစ်ကောင်စီတပ်သားတယောက်ထပ်မံသေဆုံးခဲ့ပြီးကွဲခုနဲ့လဲထောရွာတိုက်ပွဲမှာတော့စစ်ကောင်စီဘက်က3ယောက်သေဆုံးပြီးတော့6ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့မနက်ပိုင်းကမူဒရော့ခိုင်တမဟာ
ကျွန်တော်တို့ရဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကလည်းစစ်ကောင်စီတပ်ဖွဲ့ဝင်များကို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 စစ်ကော
ပြည်ခတ်မှုတွေကြောင့်ဒေသခံတယောက်တေဆုံးပြီးတော့လေးယောက်တန်ရန်ရရှိခဲ့တယ်လို့ဒေသကကိုရတပ်ဖွဲ့တွေကနေတရားပါတယ်စက်တင်ဘာ9ရက်မနက်09:00အချိန်ခန့်ကပူလောချောင်းဝမှာရနာထားတဲ့စစ်ကောင်စီရဲ့တပ်တင်ဘောကလက်ကူမြတောင်နဲ့ပြင်ဖြူကျေးရွာတွေဘက်ကိုတိုက်ဖွဲ့မရှိဘဲနဲ့လက်နေကြီးပြစ်ခတ်တိုက်ခိုက်ခဲ့တာပါ စစ်ကောင်စီတပ်ပြစ်ခတ်လိုက်တဲ့လက်နေကြီးကြီးတွေဟာလက်ကူကျေးရွာအထက်နဲ့ရွာအပြင်တွေမှာကြာရောက်ပောက်ကွဲခဲ့ပါတယ်လက်နေကြီးကြီးကြောင့်အသက်25နှစ်အရွယ်ဒေသခံကိုမြက်ဖြူဝေဟာအခင်းဖြစ်တဲ့နေရာမှာပဲတည်ဆုံခဲ့ပြီးတော့အသက်၄နှစ်အရွယ်ကလေးငယ်တူဦးအပါအဝင်လေးဦးတန်ရန်ရရှိခဲ့ပါတယ်စစ်ကောင်စီဘက်ကလက်နေကြီးရန်တမ်းပြစ်ခတ်နေတဲ့အတွက်ဒေသခံတွေကြောက်ရွံ့ထိတ်လန့်
มีเอาจุดอันนี้เป็นเนปิมาสิ่งของสิ่งใดๆเนี่ยเดต้ากับกุยตาผู้ริจาแต่พอพิพากษาเข้าไปเตะเร่พิเคราะห์กับลักกงไปลงกันเลยเล็กกูอยู่เที่ยวสิ่งของสิ่งใดก็เล่นจีพิกาเคเรตัวแต่คุณเส้นนี้อายุตัวตั้งจีเล่นจีสัตย์ที่มันเตะส่งเข้าไปเร่ ฉันพี่เนี่ยเทมาชีเรว่ากูไปเอาเจ้าคุณยาดีตามาออนไลน์ลองกษานีออนไลน์งานนี้งวยเลงลูกษานีจาเรเดียวในงานตาจะทำจรูกูว่าปีเนี่ยเยจะพวยกับพันสิบปีเดียวเยจะพวยกูเลือกจังไปอะไรป่ะเรออนไลน์ลองกษานลงงานด้วยกันนี้งวยเลงษานีจาเรเดียวในงานตาจะเท่าในยาคนในยากู ว่าปีเนี่ยจะพูดกับสัตว์มาละเท่าไหร่เนี่ยคนยังไม่รู้มาเดี๋ยวในงานไปกูเลือกยังไปเกเรลูว่าปีด้วยสิ่งนี้อยู่ยี่ปัดดีว่าปีด้วยสิ่งนี้อยู่ยี่จำรอยูดับลูเอสพียูดับลูเอสเอเยล่าโชว์มิวสั่งยี่ยงจาวเองกันอุนิรังอาทิบิวเปียจ้าไปเลยภาษีขันลายอะไรเดี๋ยวในงานตาจะทำจอเรามามิวจะมีเรื่องเล่าไว้ในบาร์เลยว่าเดรมีเดียดับลูเอสทีวีกับดีเดรงโอพบยาท้าไปไหมอาทิตย์เสาร์ฉันเลยดูกูรอแท้ด้วยท่ารำมาชีดลูอุนิรังอาเล อาทิตย์เสาร์พิสูจน์ผลยืนยันท่าบารีเนื่องมาในงานสัญญาเดียวกันมาจีฮะจุฬาลักษณ์องค์ไปโรงงานในปีรอมาสิ่งของสี่ในงานใจวุ่นจีอุตส่าห์สวยในตัวส่งเก็บบีเนื่องมาเดียวเนื้อเสียดีตาเรามาออนไลน์ลองกษัตริย์โรงงานหน่วยกู้ในเนียนไปผู้พิอาไปเก็บบารีออนไลน์งานในเดือนสิงหาคมโรงงานหน่วยกู้ลูกกันปีรอเงื่อนในใจเดียวในงานตาเรามายังคงมีลูมีจีเรามาและลูกกันในใจเดียวเนื่องมาท้ายเนื้อเสียช่วยกู้ดีตามาเลยการเพื่อ ปลดล็อกสารในจารีลุตเรนุทับออนิบารีคุณน่าเสียงเงียร์ละกันรอพีเอ็นไอเรดิโอเยสในเซนต์เรนซีเซมเอ็ปเจปารีที่ซีซิงโรนในเซมยมาสโนเจงยักคุณน่าอิสงามนิการีคุณน่าอิควอตีสงามนิจจาทุเรนตัวมาเจปารี คุณสับปะรดเห็นว่าเรื่องเต้นสับปีตัวมาบ้างยามานายเงี้ยมาอันนี้ตัวนี้เรื่องจุดเชิงเสน่หาเสกเอาสิ่งเล่าธรรมะเป็นเลยจีโซลาบีจังดูจังนารีโกมาพิมพ์มันในจุดเชิงปัวเรื่องเชนีที่ยาวชีลาเรลูจังตามีบารีเนี่ยเป็นยังยังแต่งวัยงานตั้งเรื่องไทม์กูเปียวบารีอาทิตย์สิกูรอไม่หันตลาดมองอาสุจีเต้นสับท่าบารีอาชีพงานจังเป็นยังยังกูข้ามไปเป็นยังยังเสน่ห์ลูแต่ไม่ท่าบีเม และชิมาโดจังดูจังดากลิ่นเงรีฮะมาพิมพ์มาในจุดเชิงแต่ยังในยาดาจาวปูงวยจีเนี่ยเชนีมาโกงจ้าในยาเดลูจังดามีบาริกาโซจาบาร์เลยจังดามีบาร์ตูการอกลิ่นเงรีเอปิญญาเอตัวจุดชินลักกาโลแมนในยาดาจาวมาลูอเดงวยจีโกงจ้ามูเนตูมีตาสูสาวโวนียิโกบาที่ไกลาเดลูตั้งเรื่องตั้งกบเพียวบาร์เลย ตามมาก็จะรอชาติงานจะใครเนี่ยมาดูว่าดีมาเช่าเสร็จที่ไหนเนี่ยเสร็จที่ไหนใช่เสียมาเดียวเนี่ยรู้มาเมื่อไหร่เนาะเดี๋ยวเมื่อไหร่เนาะเดี๋ยวมาตุลุติงจ้ามุ่งเสน่ห์ใจนี่มาตัวดูเลยเนี่ยรู้เลยเด้อเอ็ดตัวกูเอ็ดมาที่จะอาเทียนเนาะที่ว่าจุดเชิงสุดาโปลาละเอ็ดมามาตัวจะมาว่าจะดีรู้เพียงแค่เนี่ยตุลุชินแต่ตอนนั้นเสียมาสิมาจุดเชิงแต่ตอนจุดเชิงแต่ตอนเนี่ยรู้จุดเชิงแต่ตอนเนี่ยเราไม่ดูรู้
ရမှတ်စင်းရင်းနေပါလေအတွက်ဒီကျောင်းသားအချင်းချင်းကျောင်းသားအချင်းချင်းနေမှာနေမယ်ဒီမှာစိတ်တန်းဆိုင်ရာကျူတန်းမှုတွေများလာနေကျောင်းသူကျောင်းသားကလေးငယ်တွေကိုကျောင်းပြင်ပါကျူရှင်တင်ကြရမှာအချိန်ကလူတန်းစားမိပါတွေအဖို့အပေါ်ငွေကုန်ချမှုပြဿနာကိုအကြီးကျယ်ရင်ဆိုင်နေရပါတယ်စီရီယန်ကျောင်းဆရာတူကတော့စစ်ကောင်စီလက်ထက်အချိန်ကပညာကျောင်းတွေမှာအချိန်ဘူဆိုပြီးခေါ်ယူကအခကျင်းဝေးတွေနဲ့တင်ကြ
ခေါ်တယ်ခေါ်ပြီးအဲ့ဒီအတွက်အချိန်ပူဒီဘလောက်ဆိုပြီးတော့တောင်းတယ်အခုအချိန်ကဆရာမတွေလုံပုံကအဲ့ဒီအကွက်ဖြစ်နေတယ်အဲ့ဒီအချိန်ပူကြီးရဲ့ process ကအကြောင်းအုပ်ကိုပြရသေးတယ်အဲ့အတန်းလိုက်ဆရာမကအဲ့အဲ့ဒါတောင်းအုပ်ကို process အချုပ်ပေးပြီးတဲ့ခါတော့ကျန်တာကအဲ့အတန်းဆရာမရတာပေါ့ကျောင်းသားမိဘတွေအဆိုအရကလေးငယ်တွေရဲ့ကျူရှင်ဆေးအဖြစ် KG တန်းကနေ Grade 12အထိကိုတလလျင်ချက်တပေါင်းကနေချက်တသိန်းကျော်အထိကိုပေးဆောင်နေရတယ်လို့ပြည်မကျူရှင်တွေမှာဘာသာရပ်ပေါ်မူတည်ပြီးတဘာသာကိုချက်3000ကနေ5000အထိပေးဆောင်နေရတာလည်းရှိနေပါတယ်စကိုင်းတိုင်းခန်းတီမြို့မှာ 73C ပြက်လက်မှုကြောင့်လက်ကင်ဖုန်းတွေနေကင်ပိုင်းပဲအသုံးပြုနိုင်တယ်လို့တခြားစားသောက်ကုန်ပစ္စည်းတွေလည်းပြက်လက်နေလို့ကုန်စည်နှုန်းတွေအစမတန်မြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ် 73C ပြက်လက်မှုစားသောက်ကုန်စည်နှုန်းတွေမြင့်တက်ပြီးဘာကြောင့်ပြက်လက်ကုန်တာလဲလက်ရှိမှာရောဘလို့ဖြည့်ရှင်းနေကြသလဲဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွဲရတင်ဆက်ထားပါတယ်ရှင်ခန်းတီမြို့မှာ 73C ပြက်လက်မှုကြောင့်ATON ဖုန်းလိုင်းကိုနေပိုင်းမဲ့ဖွင့်ပေးတယ်လို့ဒေတာခင်တွေနဲ့ ATON ဖုန်းအော်ပရေတာနဲ့နှီးဆက်သူတွေကပြောပါတယ်ဆက်သုံးစီပြက်လက်မှုနဲ့ဈေးတက်နေတာတွေကြောင့် ATON ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကိုနေ့ဘက်မှာပဲဖွင့်ပေးပြီးညဘက်မှာတော့လိုင်းပိတ်ထားတယ်လို့ဒေတာခင်တွေကပြောပါတယ်ဖုန်းလိုင်းကလည်းဘာကြောင့်လဲတော့မသိဘူးကခဏခဏပြတ်နေတယ်ဟုတ်တယ်ဒီနေ့တော့မှကျွန်တော်ခဏလေးဆက်ယူကြည့်ရစီမရှိလို့ပြထားပြီလက်တလောချင်းနေဟိုလေ EVC လေအဲခါရင်းဆိုတော့သူကမနေ့ပိုင်းက9နာရီကနေနေ့12နာရီတိတိပြီးညပိုင်းကကျတော့ဟို9နာရီနဲ့4နာရီပြီးတာနဲ့6နာရီ6နာရီခွဲကနေမှည10နာရီတိအပြတ်သွားပြီလုံးဝပြတ်သွားဟုတ်တယ်လောင်စာချင်းဆိုတော့ဒုက္ခရောက်နေကြတယ်အာဆိုတော့ဒုက္ခရောက်နေကြတာပေါ့ခန်းဒီမြို့မှာမီးပေးနေတဲ့ EVC လက်စစ်ရုံကလည်းဆက်သုံးစီမရှိလို့ပိတ်ထားရတယ်လို့ဒေတာခင်တွေကပြောပါတယ်ဒါအပြင်စားတော့ကုံစင်းလုံးတွေကလည်းအဆမတန်ဈေးတက်နေပြီးတချို့စားတော့ကုံတွေဆိုခန်းနီးမှဝယ်စားလို့တော့မရတော့ဘူးလို့ဆက်ပြောပါတယ်။အေးပါကြီး။စားဦးနေပူဆိုးတာပေါ့။တချို့အိမ်တွေဆိုစံတော့ဝယ်စားတော့မှ၃လေးဘူးတဘူးနဘူးနဲ့ဝယ်စားနေကြတာ။ဖြေးလိုက်ဘယ်မှမဝယ်စားနိုင်ကြတော့သူပြီးဆို6500လာမကြည့်ထင်တယ်။နောက်ကြီးက1လီတာကို3000အခုကျုပ်ကခဏိမမရှိဘူးရောင်းနေလို့တော့လုံးတထောင်ရောင်းနေလို့ပြောတယ်ငါတောက်ဝိဆိုင်မရှိဘူးဒါတော့အဲ့ရောင်းနေလို့မရှိဘူးတဆိုင်မရှိတယ်လို့ပြောတယ်မြို့ရင်းမှာခဏိမျိုးဟာမုံရောင်ပိတ်ကနေကုန်ပစ္စည်းတွေကိုချင်းတွင်းမြစ်ကြောင်းအတိုင်းအမြန်ရေရင်နဲ့တည်ယူရတာဖြစ်ပြီးအခုတော့အဲ့ဒီလမ်းကိုဇူလိုင်လကတည်းကပိတ်ထားတာလို့ဆိုပါရတယ်အဲ့ဒီမြစ်ကြောင်းတစ်ချက်မှာစစ်ကောင်စီတပ်ရှမ်းနီတပ်မတော် SNA နဲ့ဒေသတွင်းမှာရှိတဲ့ PDF အဖွဲ့တွေကပိတ်ထားတာကြောင့်ကုန်စင်းနှုံးတွေမြင့်တက်နေတဲ့အပြင်အခုလမှစီပါပြတ်သွားတာဖြစ်တယ်လို့ဆက်ပြောပါရယ်ဒီကတော့အေးဟိုဘောခဏကြတော့ဆစ်လီလမ်းကြောင်းပေါ့နော်ဆစ်လီလမ်းကြောင်းပိတ်ထားတဲ့ခါကျတော့အခုချမ်းချင်တို့ချက်တွင်ချက်တွင်ဖြူတော်မှာလေနဲ့တင်နေကြတာဆိုတော့အဲကြောင့်ဈေးကတောက်ချောက်တက်တာခုမနေ့အောက်ပိုင်းကိုလမ်းပိတ်ထားတာညင်လေလေအာနှစ်ဖက်သလုံးပေါ့ဒီရက်ကတော့ဒီရက်ကလည်းခွန်ကောက်များဆစ်တက်ကလည်းခွန်ကောက်များဆိုတော့ဂိတ်ကစီရင်ကြော်လို့ပြောတာ우ကလင်းမျိုးကနေခန်းကြီးကဆက်ဆက်တုံးလေးစီရလို့ပြောတယ်ရှာနေပါတယ်ဒီတဲ့ပါတယ်ပြီးဒီစစ်တက်ပါတယ်ခန်းကြီးမျိုးမှာဆက်သုံးစီအပြင်အခြေခံစားတော့ကုံတွေပြက်လက်နေပြီးစန်တိတ်ကိုကြက်3,000-9,000အထိပေးဝယ်နေရတယ်လို့ဆိုပါတယ်လုံးဝငက်ပြတ်သွားတဲ့အခြေအနေမျိုးမဟုတ်ပေမဲ့အချင်းချင်းချင်းကားစားတော့နေကြတယ်လို့တချို့ကတော့စံမြုပ်ပြုတ်စားနေရတာမျိုးတွေလည်းစရှိလာနေပြီလို့ဆိုပါတယ်ခန်းကြီးမျိုးအတွင်းမှာရှိတဲ့အခြေခံစားတော့ကုံတွေပြက်လက်လာတာကြောင့်ကုံစုံဆိုင်အငယ်လေးတွေပါပိတ်ထားရတယ်လို့ဒေတာခင်တွေကပြောပါတယ်။ဒီအခြေအနေတွေကိုဖြေရှင်းနိုင်ဖို့ဒေတာခင်တွေကတော့အခုပိတ်ထားတဲ့ရေလမ်းကြောင်းကိုပြန်ဖွင့်ပေးစေချင်တယ်လို့ဆိုပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။